မိမိတို့ကြိုးစားအထောက်နေတဲ့ဒီမြင့်မြတ်တဲ့လုပ်ငန်းစဉ်နဲ့ပတ်သက်ပြီးတော့အထောက်အကူပြုမိတ်တရားစကားများနာယူကြည်ညိုရမယ်ရှင်သာရိပုတ္တရာကိုရမြတ်ကြီးဟောကြားတော်မူခဲ့တဲ့ဂါထာလေးတစ်ပုဒ်ရှိတယ်တရားနှလုံးသွင်းကြတဲ့ပုဂ္ဂိုလ်များအလွန်မှမှတ်သားစရာကောင်းတဲ့အလွန်မှစဉ်းစားဆင်ခြင်စရာကောင်းတဲ့ဂါထာလေးပေါ့ကာယမိမံသမတ္တထပရိဇာနာထပုဏ္ဏပုဏ္ဏကာယေတဘာဝံဝိဒိတဝါနဒုက္ခတန္တာကရိတ္တာတဲ့ဒီကဘာပြောတာတော့ဆိုတော့ဣမံကာယံဤရုပ်အစုနာအစုလို့ဆိုတဲ့ဤခန္ဓာကိုယ်ကိုကာယဆိုတာအပေါင်းအစုပဲဖောက်ပြန်တတ်တဲ့ရုပ်တဘာဝတွေရဲ့အစုအဝေးဖောက်ပြန်တတ်တဲ့နာမ်တဘာဝတွေရဲ့အစုအဝေးဒါကိုကာယလို့ခေါ်တယ်ကာယဆိုတာအပေါင်းအစုဣမံကာယံဤရုပ်အစုဝေးနာမ်အစုဝေးလို့ဆိုတဲ့ဤကာယကိုသမတ္တထတတိဉာဏ်ပညာဖြင့်မမှန်ကန်ကန်ဆင်ញံသုံးသပ်ပြီးတော့နေရမယ်တဲ့ငါလို့ဆွဲလန်းထားတဲ့မှားယွင်းစွာမှတ်တင်ထားတဲ့သူလို့ဆွဲလန်းထားတဲ့မှားယွင်းစွာမှတ်တင်ထားတဲ့ဒီရုပ်အစုနာအစုဒီသဘာဝအစုအဝေးကြီးကိုမှန်မှန်ကန်ကန်သိအောင်တတိတို့ပညာတို့နဲ့ဆင်ញံရမယ်သုံးသပ်ရမယ်တဲ့သတိထားရမယ်တဲ့အခုဝင်လေထွက်လေရဲ့ထိမှုသဘောကိုတလဇတ်သတိထားနေတယ်ဆိုတာဒီကာယကြီးရဲ့ဒီဘဝဒီခန္ဓာကြီးရဲ့သဘောတရားတွေကိုအမှန်တိုင်းသိအောင်ကြိုးစားအထောက်နေတာသတိထားနေတာကာယမိမံသမတ္တထဤခန္ဓာကိုယ်ကြီးကိုရှင်ရင်သုံးသပ်ပါတဲ့ပရိဇာနာထပုဏ္ဏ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 အဖမအထထပရိဇာနာထပိုင်းခြားပြီးတော့သိအောင်လုပ်ပါတဲ့ထပ်ပြီးတော့ပြောတာလေးကလေးနဲ့တယ်ဒီခန္ဓာရဲ့သဘာဝကိုပြီးပြီးပြင်းပြင်းနဲ့နဲ့ရှိုင်းရှိုင်းအသေးစိတ်ပိုင်းခြားပြီးတော့သိနိုင်အောင်အထက်ထက်ကြိုးစားပါတဲ့နော်အထက်ထက်ကြိုးစားမှလည်းပဲပို့ပြီးတော့ရှင်းရှင်းလင်းလင်းပြတ်ပြတ်သားသားသိနိုင်မြင်နိုင်မှာပါဒါကြောင့်ပရိဇာနာထပုဏ္ဏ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 အဖမထထပရိဇာနာထပိုင်းပိုင်းခြားခြားပြတ်ပြတ်သားသားပြီးပြင်းပြင်းသိနိုင်မြင်နိုင်အောင်ကြိုးစားပါတဲ့ဘာကိုပိုင်းပိုင်းခြားခြားသိနိုင်မြင်နိုင်အောင်ကြိုးစားမှာတော့ဆိုတော့ကိုယ်ခန္ဓာကိုယ်ကြီးရဲ့သဘောတဘာဝကိုပိုင်းပိုင်းခြားခြားသိအောင်မြင်အောင်ကြိုးစားပါတဲ့ဒီခန္ဓာကိုယ်ကြီးရဲ့ပုံမှာတလဇက်တတိထားပြီးတော့သိနေခြင်းအပြင်ဒီခန္ဓာရဲ့သဘာဝကိုပိုင်းပိုင်းခြားခြားသိလာမြင်လာနိုင်ပါတယ်ခန္ဓာရဲ့သဘာဝကိုပိုင်းပိုင်းခြားခြားသိရမယ်ဆိုတာဘာပြောတာတော့ဒီခန္ဓာဟာဘာတွေပဲဖြစ်လာမတည်မြဲတဲ့သဘောရှိပါတယ်အိဋ္ဌသဘောတွေပါတန်လေးကြားတယ်ကြားတာကိုအကြောင်းပြုပြီးတော့အတွေးတွေဖြစ်တယ်အတွေးတွေကိုအကြောင်းပြုပြီးတော့စိတ်ခံစားမှုတွေဖြစ်တယ်ဖြစ်တော့ဖြစ်တာပါပဲဒါပေမဲ့ဖြစ်ပြီးတော့မရှိတော့နောက်ထပ်အသစ်ထပ်ပြီးတော့ဖြစ်ပြန်တယ်ကြားပြန်တယ်တွေးလိုက်ပြန်တယ်ခံစားရပြန်တယ်အဲ့လိုပဲခန္ဓာကိုယ်ထိုင်နေတဲ့ဣရိယာပုနဲ့တတ်နိုင်တဲ့မြတ်ထိန်းထိန်းသိမ်းသိမ်းလေးထိုင်နေတော့ခန္ဓာကိုယ်ရဲ့မသက်သာတဲ့သဘောဟာကာယပတာရဖုဒ္ဓဘာယုဒါတွေကိုအကြောင်းပြုပြီးတော့နားတယ်ကျင်တယ်ကြိုက်တယ်ခဲတယ်ဆိုတာတွေကလည်းဖြစ်တာပါပဲဖြစ်တော့လည်းပဲအဲ့ဒါတွေလည်းပဲတည်နေတာမြင်နေတာတော့မဟုတ်ပါဘူးနောက်ထပ်သဘာဝတရားအသစ်ကဒလဇက်ဖြစ်နေတာပဲဘာလို့သူတို့ဖြစ်လာတော့ဆိုတော့ဖြစ်เสียအကြောင်းရှိလို့ဖြစ်လာတာပေါ့အဲ့ဒါတွေဖြစ်လာတိုင်းသူ့အရင်ကဖြစ်ခဲ့တဲ့အရာတွေကမရှိတော့ဘူးဆိုတာအလွန်ထင်ရှားတယ်အခုဝင်လေဝင်တိုင်းထိတယ်ထိတိုင်းသိအောင်ကြိုးစားတယ်ထွက်လေထွက်တိုင်းထိတယ်ထိတိုင်းသိအောင်ကြိုးစားတယ်အဲ့ဒီထိမှုသဘောကိုဒလဇတ်တတိထားပြီးတော့တတိကိုစနေအောင်ထားမယ်ဆိုလို့ရှိရင်ဒီထိနေတဲ့သဘာဝလေးဟာတတိပြီးတတိပျောက်ပြက်လိုက်နေပါလားတတိပြီးတတိအသစ်ထပ်ဖြစ်နေပါလားဆိုတာကိုသိနိုင်ပါတယ်
ဒီထိမှုသဘောထဲမှာပူတဲ့သဘောအေးတဲ့သဘောမာတဲ့သဘောပြော့တဲ့သဘောကြမ်းတဲ့သဘောနှုတဲ့သဘောတွန်းတဲ့သဘောလှုပ်တဲ့သဘောဆိုတဲ့ဒီသဘောလေးတွေကလည်းပဲရုပ်သဘာဝအနေနဲ့ဖြစ်နေတာပါပဲအဲ့ဒါတွေကိုတလက်ဇက်တတိသာထားပြီးတော့နေပိစုပန်တတ်နိုင်တဲ့များတက်အောင်လဲကြိုးစားထီစေအခိုက်တန်လေးကိုတတ်နိုင်တဲ့များမိအောင်ကြိုးစားစောစောကထီတာနဲ့စောစောကတိခဲ့တာထားခဲ့လိုက်တော့ခုနောက်ထပ်ပြီးတော့ထိနေတာပဲဒလဇက်အဲ့ဒီထိနေတဲ့သဘောကိုဒလဇက်တိနေအောင်ပဲကြိုးစားစိတ်ကနောက်ကျပြီးတော့မကြံရင်းနဲ့စောစောကထိခဲ့တဲ့အရာကိုတိခဲ့တဲ့နေရာတွင်တွေးပြီးတော့မကြံရင်းနဲ့နောက်ကျပြီးတော့မကြံရင်းနဲ့ရှေ့ကိုလည်းကြိုးပြီးတော့မထိသေးတာကိုမှန်းပြီးတော့လည်းပဲကြိုးလည်းရောက်မနေနဲ့လောလောဆယ်ထိခိုက်တဲ့အခိုက်တန့်လေးမှာတတ်နိုင်တယ်မြတ်တဲ့အောင်သတိထားရဒါကြောင့်ထီတိုင်းသိရမယ်လို့ပြောတာစောစောကထိခဲ့တာစောစောကသိခဲ့တာထားလိုက်တော့နောက်ထပ်ထိတာထပ်ပြီးတော့အသစ်ဖြစ်နေတယ်အဲ့ဒါကိုအရန်တဲ့သိပေးပါနောက်ထပ်ထိတာကဒလဇက်ဖြစ်တယ်ထပ်ပြီးတော့သိလိုက်ပါအဲ့ဒီလိုနဲ့ပုဏအဘာမထထပရိဇာနာထပိုင်းခြားသိနိုင်မြင်နိုင်အောင်ကြိုးစားရမယ်ဝင်လေဝင်တိုင်းထီတိုင်းသိအောင်ကြိုးစားထွက်လေထွက်တိုင်းထီတိုင်းသိအောင်ကြိုးစားအဲ့လိုဆိုလို့ရှိရင်ဒီခန္ဓာကိုယ်ကြီးကိုအမှန်တိုင်းစဉ်းကျင်သုံးသပ်ပြီးတော့အဘာမထထပိုင်းခြားပြီးတော့သိနိုင်အောင်ကြိုးစားမယ်ဆိုရင်ဘာဆက်ဖြစ်လာမလို့အတင်းကြီးပြောတဲ့ကာထာကမဆုံးသေးဘူးကာယမိမသမတ္တပရိဇာနာထပုဏကာယေတဘာဝံဒိဋ္ဌဝါနကာယေဟောဒီရုပ်အစုနာအစုလို့ဆိုတဲ့ဒီကာယကြီးရဲ့တဘာဝံတဘာဝကိုဒိဋ္ဌဝါနတိတိမြင်သည်ရှိသောဒုက္ခတဏ္ဍကရိတတိဒုက္ခတဆင်းရဲဤအန္တအဆုံးကိုကရိတတိပြုနိုင်လိမ့်မယ်တဲ့။ကဲဘလောက်ကောင်းတာတော့ဒီခန္ဓာကိုယ်ကြီးရဲ့သဘောကိုသာအမှန်တိုင်းသိမယ်မြင်မယ်ဆိုလို့ရှိရင်ဒုက္ခရဲ့အဆုံးကိုတောင်ပြုနိုင်ပါတယ်တဲ့။ဒါလေးကလည်းနည်းနည်းတော့နားလည်ဖို့လိုတယ်။ဒီခန္ဓာရဲ့သဘောကိုမြင်တာနဲ့ဘယ်နဲ့ကြောင့်ဒုက္ခရဲ့အဆုံးကိုပြုနိုင်ရမှာတော့စဉ်းစားရရှိတယ်။တကယ်တမ်းကခန္ဓာရဲ့သဘောဆိုတာဒုက္ခသစ္စာမျှတာဖြစ်တယ်။ဆင်းရဲခြင်းအစုအဝေးမျှတာဖြစ်တယ်။ခန္ဓာရဲ့သဘောကိုသိမြင်ဆိုတာခန္ဓာဟာဆင်းရဲတယ်လို့ပြင်းသိတဲ့သဘောကိုရည်ညွှန်းတာ။အဲလိုခန္ဓာရဲ့သဘောဒါဆင်းရဲခြင်းအမှန်ပဲဆင်းရဲကလွဲလို့တခြားဘာတွေဖြစ်နေတာမှမဟုတ်ဘူးလို့ဒီဖြစ်ပေါ်နေတဲ့အနေအထားကိုဆင်းရဲဒုက္ခတွေပဲလို့တကယ်သိမယ်ဆိုရင်ဒီဆင်းရဲဒုက္ခရဲ့ပုံမှာလိုချင်မမောမှုဆိုတဲ့ဒုက္ခရဲ့အကြောင်းတရားဖြစ်တဲ့သမုဒယသစ္စာတေချာပေါက်နေပါရာကနေတဲ့အဆင့်ချုပ်ငိမ့်တဲ့အဆင့်ကိုမလွဲမသွေရောက်ရမှာခန္ဓာဆင်းရဲတယ်လို့ခန္ဓာရဲ့သဘောအမှန်ကိုသိရင်ဒီခန္ဓာရဲ့ပုံမှာဒီဒုက္ခတွေရဲ့ပုံမှာတွေ့တာမမောတဲ့လောဘလို့ဆိုတဲ့သမုဒယသစ္စာဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားကြီးဟာနေပါသွားရမှတစ်ဆင့်တဖြည်းဖြည်းနဲ့ချုပ်ရလိမ့်မယ်ဆိုတာဒါသူ့ရဲ့လမ်းစဉ်အဲ့ဒါလို့သမုဒယသစ္စာတဏှာလောဘချုပ်မယ်ဆိုရင်ထိုသမုဒယသစ္စာတဏှာလောဘကြောင့်ဖြစ်ပေါ်လာလက်တန်သောဆင်းရဲဒုက္ခတွေဟာလည်းဖြစ်เสียအကြောင်းမရှိတော့ဘူးအဲ့ဒါဆိုရင်ဒုက္ခချုပ်ငြိမ်းသွားနိုင်တယ်ပေါ့ဒါကြောင့်ခန္ဓာရဲ့သဘောကိုတကယ်သိရင်ဒုက္ခရဲ့အဆုံးကိုပြုနိုင်လိမ့်မယ်ဆိုတာအဲ့ဒါကိုပြောတာဒါကြောင့်ကိုလုံးနေတဲ့အလုပ်ကနေရအလုံးမဟုတ်ဘူးဆိုတာကိုလည်းပဲနားလည်ဖို့လိုပါတယ်ပြန်ပြောမယ်ဒီကထာလေးကိုပြန်ပြောမယ်ကာယမိမသမတ္တဒီခန္ဓာကိုယ်ကြီးကိုတတိနဲ့ဉာဏ်နဲ့မှန်ကန်ဆင်ញင်သုံးသပ်ပြီးတော့သိနေပါပရိဇာနာထပုဏအဖာမထကြိုးစားပြီးတော့ပိုင်းခြားသိနေအောင်ကြိုးစားပါပိုင်းခြားသိတယ်ဆိုတာအနိစ္စဒုက္ခအနတ္တလက္ခဏာကြီး၃ပါးကိုပိုင်းခြားပြီးတော့သိတဲ့သဘောကိုရည်ညွှန်းတာဘယ်လိုသဘာဝလေးပဲဖြစ်လာကြောက်ွယ်လိုက်နေတဲ့သဘောမျှတာဖြစ်တယ်နောက်ထပ်အသေးထပ်ဖြစ်ပြန်တာပဲ
ဖြစ်တိုင်းလည်းပဲပျောက်ကွယ်လိုက်နေတာပဲလို့သိတာကိုပိုင်းခြားပြီးတော့သိတယ်လို့ပြောတာအဲ့ဒါလို့ခန္ဓာရဲ့သဘာဝကိုပိုင်းခြားပြီးတော့သိနိုင်မြင်နိုင်အောင်အဖန်ဖန်ထပ်ထပ်ကြိုးစားမယ်ဆိုရင်ဒီခန္ဓာကိုယ်ရဲ့သဘာဝကိုအမှန်တိုင်းသိနိုင်တယ်ဒါဆင်းရဲခြင်းတရားတွေပဲလို့သိနိုင်အဲ့ဒါလို့ကာယေသဘာဝဒိဋ္ဌဝါနဒီခန္ဓာရဲ့သဘာဝကိုတကယ်သိမယ်ဆိုရင်ဒုက္ခသဝိဆင်းရဲရဲ့ဆင်းရဲဒုက္ခရဲ့အတ္တအဆုံးကိုကရိတတိပြုနိုင်လိမ့်မယ်တဲ့အလွန်မှတ်သားစရာကောင်းတဲ့ကာထာပါပဲကိုယ်ခန္ဓာအကြောင်းကိုကိုယ်တိုင်သိအောင်တတိနဲ့ဝိရိယနဲ့ကြိုးစားအမှန်ကန်သိလာလို့ရှိရင်ဒီခန္ဓာရဲ့ပုံမှာတွေ့တာမဲ့မိုးတဲ့သမုဒယသစ္စာတဏှာလောဘနေပါးရာမှတဆင့်ချုပ်ပြောက်ပြီးတော့ထိုတဏှာလောဘကြောင့်ဖြစ်လာမဲ့ဆင်းရဲဒုက္ခအလုံးဟာချုပ်ငြိမ်းသွားနိုင်တယ်လို့ဒီလိုပြောတာဒါကြောင့်ဝင်လေဝင်တိုင်းထီတယ်ထီတိုင်းသိအောင်ကြိုးစားထွက်လေထွက်တိုင်းထီတယ်ထီတိုင်းသိအောင်ကြိုးစားဒါကိုဒုက္ခကိုယ့်ကိုချုပ်အောင်ကြိုးစားနေတာခန္ဓာရဲ့သဘောအမှန်ကိုအမှန်တိုင်းသိပြီးတော့ခန္ဓာရဲ့ပုံမှာတွေ့တာမဲ့မောတဲ့လောဘကိုနေပါစေရာကနေတဆင့်ထိုလောဘကြောင့်ဖြစ်လာမဲ့ဒုက္ခတွေကိုနေပါအောင်လုပ်နေရရောက်တယ်လို့အဲ့လိုမှန်မှန်ကန်ကန်နားလည်ပြီးတော့ဝိရိယလေးနဲ့ဇွဲလေးနဲ့ကျန်တဲ့အာယုန်တွေကိုစိတ်ဝင်စားပဲနဲ့လေးလျူရှုပြီးတော့ဝင်လေဝင်တိုင်းထီတယ်အဲ့ဒီထီတဲ့သဘောလေးကိုဒလဇတ်တိလိုက်နေရထွက်လေထွက်တိုင်းထီတယ်အဲ့ဒီထီတာလေးကိုဒလဇတ်လိုက်ပြီးတော့တိနေရမယ်ဒါဒုက္ခနေပါအောင်နောက်ဆုံးဒုက္ခချုပ်အောင်မှန်ကန်တဲ့နိလန်းနဲ့ကြိုးစားအထုတ်နေခြင်းဖြစ်တယ်အဲ့ဒါမြတ်စွာဘုရားကဘလောက်ထိဒီအလုပ်ကိုလုပ်စီခြင်းတို့ဘုရင်တို့သုတ္တနိဗ္ဗာန်ပါဠိတော်မှာကာထာလေးတစ်ပုဒ်ရှိတယ်ဩဒ္ဓထာနိတိတထဒံလံသိက္ခတတန္တိယမာဝပမတ္တိဝိညာယမစ္ဆုရာဇာအမောဟိထဝတ္တနုကိတဲ့ဩဒ္ဓထထကြကုန်လောအိမ်မနေကြနဲ့နိတိတထတရားအလုပ်ကြိုးစားဖို့အတွက်အရန်သင့်ထိုင်ကြကုန်လောတဲ့ထိုင်နေတဲ့ဣရိယာပုကအလွန်နိုးကြတဲ့သဘောရှိဒါကြောင့်ဥဒ္ဒထထကြကုန်လောနိတိတထထိုင်ကြကုန်လောဒံလံသိက္ခတတန္တိယဒီစိတ်နှလုံးလေးငြိမ်းချမ်းဖို့အတွက်ဒံလံမြဲမြန်သိက္ခတလေ့ကျင့်ကြကုန်လောတဲ့ဘလောက်ကောင်းတဲ့တိုက်တွန်းချက်တို့ဒံလံသိက္ခတတန္တိယနိဗ္ဗာန်အတွက်ဆွဲဆွဲမြဲကျင့်ကြကုန်လောလို့ဒီလိုလည်းပဲအဓိပ္ပာယ်ရတယ်လူငယ်လေးတွေနားလည်အောင်ပြောရမယ်ဆိုရင်တော့တန်တိယဒီစိတ်ကလေးငြိမ်းချမ်းဖို့အတွက်ချမ်းသာဖို့အတွက်ဒံလံမြဲမြန်သိက္ခတလေ့ကျင့်ရမယ်ထားကြကုန်လောထိုင်ကြကုန်လောဒီစိတ်ကလေးငြိမ်းချမ်းမှုယာယီအတွက်မြဲမြန်လေ့ကျင့်ကြကုန်လောဒီလိုအဓိပ္ပာယ်ရတယ်ပေါ့ဩဒ္ဓထာနိတိတထဒံလံသိက္ခတတန္တိယမာဝပမတ္တိဝိညာယမစ္ဆုရာဇာအမောဟိထဝတ္တနုကိတဲ့ဒါကဘာပြောတာတော့ကိုကတကယ်လို့ကြိုးစားအထုတ်မှုမရှိဘူးခန္ဓာရဲ့အကြောင်းကိုသိအောင်မြင်အောင်နားလည်အောင်ဘာမှမလုပ်ဘူးဆိုလို့ရှိရင်အဲ့လိုမိရော့နေတဲ့ကိုယ့်ရဲ့အနေထားသေခါနီးမှာသေမင်းရောက်လာပြီဆိုရင်တွေးဝေနဲ့သေရလိမ့်မယ်ဒါကြောင့်မြတ်စွာဘုရားကကိုမေ့နေတာကြီးကိုသေမင်းကတိပြီးတော့ကိုယ့်ကိုသေခါနီးမှာတွေးဝေအောင်မနှိပ်စက်စေနဲ့လို့ဒီလိုပြောတာဒါတင်စားပြီးတော့ပြောတဲ့စကားလေးတွေပါကိုမေ့နေတာကိုသေမင်းကတိပြီးတော့သေခါနီးမှာကိုယ့်ကိုဆင်းရဲအောင်တွေးဝေအောင်မနှိပ်စက်စေနဲ့လို့ဒီလိုပြောတာအဲ့တော့ဒါလေးတွေကနော်အဖြောင်းအဓိပ္ပာယ်ပြောရရင်အလွန်ကောင်းပါတယ်မိရောပေါ်ဆဆနေလို့ဘဝခန္ဓာရဲ့အကြောင်းကိုဘာမှသိမြင်နားလည်မှုမရှိဘူးဆိုရင်ဒီဘဝခန္ဓာကြီးပျက်စီးရတော့မဲ့နောက်ဆုံးအချိန်ရောက်လာပြီဆိုတဲ့အခါကာလမျိုးမှာဘဝခန္ဓာရဲ့အကြောင်းကိုနားလည်အောင်မလုပ်ခဲ့တော့နားလည်မှုကလည်းမရှိဘူးနားမလဲတော့လက်မခံနိုင်ဘူးကိုကမခွဲခြင်းဘူးခန္ဓာကိုယ်ကြီးကဇွတ်တင်းခွဲခွိုင်းနေတယ်ကိုကမပျက်စီးသေးခြင်းဘူးခန္ဓာကိုယ်ကြီးကဇွတ်တင်းပျက်စီးတော့မဲ့လုံနေတယ်ကိုကမစွန့်နိုင်ဘူးမလွတ်နိုင်ဘူးခန္ဓာကိုယ်ကအတင်းစွန့်လွတ်ခိုင်းနေတဲ့သဘောမျိုးပျက်စီးမဲ့အနေအထားမျိုးကျုံလာပြီဆိုတော့စိတ်တိုင်းမကြမှုတွေဖြစ်တယ်ဒေါသတွေနဲ့ပူလောင်ရတယ်တွေးဝေမှုတွေနဲ့ပင်ပန်းရတယ်
အဲ့ဒါလိုနဲ့စင်စင်ရဲရဲဘဝရဲ့သိခြင်းတရားကိုရင်ဆိုင်ပြီးတော့ဆင်းရဲတဲ့ဘဝတွေကိုရောက်သွားတတ်တယ်။ဒါကြောင့်မြတ်စွာဘုရားကစိတ်ကလေးငြိမ်းချမ်းဖို့အတွက်အတိညာရဖို့အတွက်ဆွဲဆွဲမြဲမြဲလေ့ကျင့်ကြလို့ခိုင်းတာတဲ့။ကိုကဆွဲဆွဲမြဲမြဲမလေ့ကျင့်ဘူးဆိုရင်ဒီခန္ဓာရဲ့အကြောင်းကိုဘာမှမသိတဲ့အတွက်ကြောင့်ခန္ဓာကသူ့သဘောပြလာတဲ့အခါမှာသူ့သဘောကတော့အချိန်တိုင်းပြနေတာပါပဲ။ဒါပေမဲ့ဒီကနေ့မှပြလာတဲ့အနေအထားကတာမန်အတိညာမဲ့ကြတဲ့ပုထုဇဉ်တွေအတွက်အယံတုံလှုပ်ခြောက်ခြားစရာကောင်းတဲ့အနေအထားမျိုးဖြစ်လိမ့်မယ်။ဒါကြောင့်ခုချိန်ကစပြီးတော့မမေ့မေ့လျော့မပေါ်မဆခန္ဓာရဲ့သဘာဝကိုသိအောင်မြင်အောင်ကြိုးစားအထောက်နေခြင်းဟာတစ်ချိန်မှာဘဝရဲ့ပျက်စီးမှုနဲ့မလွဲမသွေကြုံလာရတဲ့အချိန်မှာကိုယ့်ကိုယ်တည်တည်ငြိမ်ငြိမ်အေးချမ်းချမ်းတည်ဆောက်နိုင်အောင်ကြိုတင်ပြီးတော့အားထုတ်ထားရရောက်တယ်။အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဆိုတာအနာဂတ်ရေးအတွက်တွေးကြရတာပဲ။နောင်ကြမှာနောင်တိုင်းဖြစ်တယ်လို့ပေါ့ဆိုရင်တော့သိကြပါလေ။အဲ့ဒီချိန်ကြရင်တော့မကျေနပ်မှုတွေနဲ့ငါအားထုတ်ခရရင်ကောင်းတာဘာမှအားထုတ်ထားတာမရှိတော့ဘာမှကိုယ်မှလက်ဆုပ်လက်ကင်ပြုစရာတရားကလည်းမရှိထိထိရောက်ရောက်အားကိုးစရာလည်းဘာမှမရှိဘဲနဲ့အားငယ်ပြီးတော့ကြောက်ကြောက်လန့်လန့်စိုးစိုးထိတ်ထိတ်နဲ့နော်သိခြင်းတရားကိုရင်ဆိုင်ရလိမ့်မယ်။ဒါကြောင့်တရားအထုတ်တယ်ဆိုတာအခုလည်းပဲချမ်းသာဖို့ဒုက္ခနည်းဖို့ကြိုးစားရရောက်တယ်လို့နောက်မှလည်းပဲချမ်းသာဖို့ဒုက္ခငြိမ်းအောင်ဒုက္ခနည်းအောင်ကြိုးစားနေရရောက်တယ်။ဒါကြောင့်ဒီအလုပ်လောက်တန်ဖိုးရှိတဲ့လို့လောကမှာမရှိပါဘူး။ခုလည်းပဲချမ်းသာစေတယ်။နောက်မှလည်းပဲချမ်းသာစေတယ်ဆိုတော့ဓာတ်တဲ့ပြည့်စုံတဲ့ကောင်းမွန်တဲ့မြင့်မြတ်တဲ့အလုပ်ဆိုတာဘယ်မှာလာရှိနိုင်မလို့ဒါလေးတွေကိုနားလည်ပြီးတော့မိမိတို့ရဲ့တရားတရားကိုထက်သန်စေပြီးတော့ဝင်လေဝင်တိုင်းထီတယ်ထီတိုင်းသိအောင်ကြိုးစားရထွက်လေထွက်တိုင်းထီတယ်ထီတိုင်းသိအောင်ကြိုးစားရတယ်ဒါဟာအခုလောလောဆယ်အသိဉာဏ်နဲ့ငြိမ်းချမ်းမှုကိုရဖို့ကြိုးစားအထောက်နေရရောက်တယ်လို့နောက်တစ်ချိန်ပျက်စီးမှုတွေနဲ့ကြုံလာရင်လည်းပဲအသိဉာဏ်ငြိမ်းချမ်းမှုနဲ့ရင်ဆိုင်နိုင်ဖို့အတွက်ကြိုတင်ပြင်ဆင်ထားရလဲရောက်ပါတယ်။ဒါကြောင့်ဇွဲလုံးလာဝိရိယနဲ့ကြိုးစားကြရမယ်။ဝင်လေဝင်တိုင်းထီတယ်ထီတိုင်းသိအောင်ကြိုးစားပါ။ထွက်လေထွက်တိုင်းထီတယ်ထီတိုင်းသိအောင်ကြိုးစားပါ။အဝင်းကျင်စုညနာတွေကသူ့သဘောသူစောင်းနေတဲ့အာယုန်တွေလို့သဘောထားပြီးတော့လေးလျူရှုပါစိတ်ရှိထားပါကိုထားတဲ့နေရာမှာကိုယ်စိတ်ကကိုယ့်ရဲ့တတိကမနေရကောင်းလားဆိုပြီးတော့လည်းပဲစိတ်မပြတ်ပါနဲ့စိတ်မတိုးပါနဲ့စိတ်ရှိထားပြီးတော့ရသလောက်ကြိုးစားပါဖြစ်နေတဲ့အခြေအနေတွေကအကောင်းဆုံးဖြစ်အောင်လုပ်နိုင်တာတော်တဲ့လူတွေရဲ့သဘောတဘာဝပဲဖြစ်နေတာတွေကိုအပြစ်တင်နေလို့ဘာမှအကြောင်းမထိုးပါဘူးဖြစ်နေတဲ့အနေအထားတွေကနေပြီးတော့အကောင်းဆုံးဖြစ်အောင်လုပ်နိုင်တာတော်တဲ့လူတွေရဲ့သဘောတဘာဝပဲဒါကြောင့်ဘာတွေပဲဖြစ်လို့နေပတ်ဝန်းကျင်ရဲ့အစင်မပြေမှုတွေကိုလေ့လျူရှုရမယ်ကိုယ်ခန္ဓာမှာလည်းအစင်မပြေမှုတွေကတော့ရှိတာပဲခန္ဓာကိုယ်ဆိုတာကြီးကိုယ်ကတကယ်တမ်းကအစင်မပြေမှုတို့ရဲ့အစုအဝေးကြီးပါပဲဒါကြောင့်မြတ်စွာဘုရားကဘာရာဟဝေပင်စခန္ဓာခန္ဓာ၅ပါးဟာအလွန်လေးတဲ့ဝန်တို့ဝန်ဘိုးကြီးဖြစ်တယ်ဒီလိုဟောတာပြဿနာတုံးပြဿနာခဲကြီးအရှုပ်အထွေးခဲကြီးဒီခန္ဓာရဲ့ဖြစ်နေတဲ့သဘာဝဆိုတာကောင်းတဲ့သဘောမဟုတ်ဒါကြောင့်ဒီခန္ဓာကြောင့်ဒီခန္ဓာရဲ့အစင်မပြေမှုတွေကြောင့်ဖြစ်နေတာတွေကိုလည်းပဲစိတ်တိုင်းမကြမဖြစ်လိုက်ပါနဲ့ဒါတွေဟာသဘာဝတွေလို့နားလည်ပြီးတော့ကိုလုပ်ရမယ့်အလုပ်ကိုပဲတိတိယောက်ယောက်ဖြစ်အောင်ကြိုးစားပါဝင်လေဝင်တိုင်းထီတယ်ထီတိုင်းသိအောင်ကြိုးစားထွက်လေထွက်တိုင်းထီတယ်ထီတိုင်းသိအောင်ကြိုးစားခန္ဓာကိုယ်ကဘောပိုင်းဝိတ်ကဖိထားလို့ခြေထောက်တွေမသက်မသာဖြစ်နေတယ်ဝေဒနာတွေကအယံခံရခက်နေတယ်ဒီဝင်လေထွက်လေရှုမှတ်မှုကိုအနှောင့်အယှက်အကြီးအကျယ်ဖြစ်နေတယ်ဆိုရင်လည်းပဲတတိကလေးထားပြီးတော့ဖြည်းဖြည်းလေးပြင်လိုက်ပါအဲ့ဒီပြင်တာကိုလည်းပဲ
တခုမကြံအသေးစိတ်သိပြီးတော့ပြင်မှာဝင်လေဝင်တိုင်းထီတယ်ထီတိုင်းသိအောင်ကြိုးစားပါထွက်လေထွက်တိုင်းထီတယ်ထီတိုင်းသိအောင်ကြိုးစားပါတရားထုတ်တယ်ဆိုတာစစ်မှန်တဲ့အသိဉာဏ်ပညာကိုရပြီးတော့လောလောဆယ်ပြစ္ဆုတ်ပံမှာလည်းပဲချမ်းချမ်းသာသာအေးချမ်းချမ်းရှိဖို့နောင်လာမယ့်အနာဂတ်မှာလည်းပဲချမ်းချမ်းသာသာအေးချမ်းချမ်းရှိဖို့ဒီလိုကောင်းမွန်တဲ့အကျိုးရလဒ်တွေကိုတေချာပေါက်ဖြစ်စေတဲ့အလုပ်ပါဘုရားတို့ဣတိယပါဠိတော်မှာပညာပိဟိနသုတ်တံဆိုတာရှိတယ်အဲ့ဒီမှာမြတ်စွာဘုရားကခန္ဓာရဲ့သဘာဝကိုမှန်မှန်ကန်ကန်သိတဲ့ဝိပဿနာပညာနဲ့သစ္စာလေးပါးကိုတိုးထွင်းပြီးတော့သိတဲ့အထွတ်အထိပ်ကြတဲ့မဲ့ပညာဖို့ပညာဆိုတဲ့ပညာတွေရဲ့တန်ဖိုးကိုမြတ်စွာဘုရားဟောပါတယ်ပညာတွေရဲ့တန်ဖိုးကိုနားလည်လို့ရှိရင်ဒီပညာကိုရအောင်ရှာတဲ့အလုပ်ရဲ့တန်ဖိုးကိုလည်းပဲနားလည်နိုင်တယ်ဒါကြောင့်ပညာရဲ့တန်ဖိုးတွေကိုပြောပြတာဝါခန္ဓာရဲ့အကြောင်းကိုမှန်မှန်ကန်ကန်သိတယ်မတည်မြဲတဲ့အိဋ္ဌသဘောပဲအကောင်းမဟုတ်တဲ့ဒုက္ခသဘောပဲအစိုးမရအနိတ္တရာမရှိတဲ့အနတ္တသဘောပဲလို့မှန်မှန်ကန်ကန်သိနေတယ်ဆိုရင်အဲ့ဒါကိုဝိပဿနာပညာလို့ခေါ်တယ်ဒါလည်းပိဋကတ်တို့အလုံးသိထားကြပြီးသားပါအဲ့လိုဝိပဿနာပညာကိုရှင်းကျင်းအောင်ပွားများလို့သစ္စာလေးပါးကိုများတိုးထွင်းပြီးတော့သိခဲ့မယ်ဆိုရင်တော့ဒါကိုအရိယမဉ္ဇဉ်အရိယမပညာလို့ဒီလိုခေါ်တယ်တဲ့အဲ့ဒီပညာတွေရအောင်အခုကြိုးစားနေရတာအဲ့ဒီပညာတွေရဲ့တန်ဖိုးကိုသိလို့ရှိရင်အဲ့ဒီပညာကိုရစေတတ်တဲ့အဲ့ဒီပညာကိုရအောင်လုပ်နေတဲ့ဒီအလုပ်ရဲ့တန်ဖိုးကိုလည်းပဲနားလည်ကြမှာပဲဒါကြောင့်အဲ့ဒီပညာရဲ့တန်ဖိုးတွေကိုနားလည်ဖို့လိုတယ်အဲ့ဒါပညာပရိဟိနသုတ်တံမှာမြတ်စွာဘုရားကတေဘိက္ခဝေသူပရိဟိနာယေအရိယာယပညာယပရိဟိနာယဟန်တို့တဲ့ခုပြောခဲ့တဲ့ဝိပဿနာပညာမဲ့ပညာတွေကနေပြီးတော့ဆုံးရှုံးနေတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေဟာဘဝမှာကောင်းဆုံးရှုံးကြတဲ့ပုဂ္ဂိုလ်တွေဖြစ်တယ်တဲ့ဝိပဿနာပညာမဲ့ပညာကိုရအောင်မလုပ်လိုက်နိုင်လို့လက်လွတ်ဆုံးရှုံးသွားမှဆိုရင်အဲ့ဒီပုဂ္ဂိုလ်တွေဟာလောကမှာကောင်းဆုံးရှုံးကြတဲ့ပုဂ္ဂိုလ်တွေဖြစ်တယ်တဲ့အခုလိုလေဆိုတော့အဲ့ဒီပညာမရှိဘဲနဲ့မြန်အဲ့ဒီပညာကင်းပြီးတော့မြန်နေမယ်ဆိုလို့ရှိရင်တေဒိဋ္ဌေဝဓမ္မေဒုက္ခဝိရတိတဝိကတံတဥပါယတံတပရိလာဟအဲ့ဒီပညာကင်းပြီးတော့နေတဲ့ပုဂ္ဂိုလ်တွေဟာခုလောလောဆယ်ဘဝမှာလည်းပဲဒုက္ခဝိရတိစင်းစင်းရဲရဲနေရတယ်ပိုက်ဆံဘယ်လောက်ပဲရှိရှိပညာဘယ်လောက်ပဲတက်အဲ့ဒီပညာသာမရှိဘူးဆိုရင်တော့ဘဝမှာအဲ့ဒီပုဂ္ဂိုလ်ဟာစင်းစင်းရဲနေနေတာတဲ့ဘယ်လိုနည်းနဲ့စင်းစင်းရဲနေကြတာတော့တဥပါယတံပင်ပန်းမှုတွေနဲ့တကွာတဝိကာတံဆင်းရဲမှုတွေနဲ့တကွာတပရိလာဟပူလောင်မှုတွေနဲ့တကွာနေကြရတာတဲ့အဲဒီပုဂ္ဂိုလ်ရဲ့စိတ်နှလုံးတွေဟာအလွန်ပူလောင်နေအလွန်ပင်ပန်းနေအလွန်ဆင်းရဲတယ်တဲ့စိတ်နှလုံးကပင်ပန်းပြီးပူလောင်ပြီးဆင်းရဲပြီးဆိုလို့ရှိရင်စိတ်နှလုံးရဲ့မိဟာရုပ်ခန္ဓာကြီးလည်းပဲဆင်းရဲတာပဲပင်ပန်းတာပဲပူလောင်တာပဲဒါကိုနားလည်ဖို့တော့လိုတယ်အဲ့ဒီပညာမရှိလို့ရှိရင်လောလောဆယ်နေရတဲ့ဘဝမှာစင်နေရဲပဲနေရလိမ့်မယ်ပူလောင်လောင်ပဲနေရလိမ့်မယ်ပင်ပန်းပန်းပဲနေရလိမ့်မယ်တဲ့ဒါတွေမကဘူးတဲ့ကာယတ္တပေတာပရမရဏဒုက္ခတိပါတိခင်္ခခန္ဓာကိုယ်ပျက်စီးလို့တည်ပြီဆိုရင်လည်းပဲရုံညံ့တဲ့ဘဝတွေကိုရောက်သွားလိမ့်မယ်တဲ့ဟုတ်တာပေါ့စင်နေရဲနေရင်နဲ့တည်သွားတဲ့ဘဝကနေချမ်းသာတဲ့ဘဝကိုရောက်သွားတဲ့အကြောင်းမရှိဘူးစင်နေရဲနေရတဲ့ဘဝတွေကိုဝက်ထပ်ပြီးတော့ရောက်သွားတဲ့အကြောင်းရှိပင်ပန်းပန်းကြီးနေသွားရင်နောက်ထပ်ပင်ပန်းပန်းကြီးနေရမယ့်အနေအထားမျိုးတွေကတိုးဆင်းသွားအောင်မှာပဲဒါကြောင့်မြတ်စွာဘုရားကဒီဉာဏ်ပညာကင်းကြတဲ့ပုဂ္ဂိုလ်တွေဟာလောလောဆယ်လည်းပဲစင်နေရဲပူလောင်လောင်ပင်ပန်းပန်းနေရတယ်ပြီးရင်လည်းပဲဆင်းရဲတဲ့ပင်ပန်းတဲ့ပူလောင်တဲ့ဘဝဇိုးတွေကိုရောက်သွားအောင်မယ်တဲ့ဒါကြောင့်ဒီပညာမရဘဲနဲ့ဆုံးရှုံးသွားတဲ့ပုဂ္ဂိုလ်တွေဟာဘဝမှာကောင်းဆုံးရှုံးကြတဲ့ပုဂ္ဂိုလ်တွေအထိအနာဆုံးပုဂ္ဂိုလ်တွေလို့ဒီလိုမျိုးတော့ဆိုခြင်းတယ်ဒါကြောင့်ပိဋကပေါင်းတော်ကောင်းတို့ဒီဉာဏ်ပညာကိုရအောင်ကြိုးစားရမယ်ဒီဉာဏ်ပညာကိုရရင်တော့သူနဲ့ဆန့်ကျင်ဘက်ပဲ
တေဘိခဝေအပရိဟိနာယေအရိယာယပညာယအပရိဟိနာဒီဝိပဿနာပညာမဲ့ပညာဆိုတဲ့မြင့်မြတ်တဲ့ဉာဏ်တွေကိုသာရအောင်လုပ်နိုင်မယ်ဆိုရင်အဲ့ဒီပညာတွေပြည့်စုံမယ်ဆိုရင်အဲ့ဒီပညာတွေကမဆုံးရှုံးဘူးဆိုရင်ဒီပုဂ္ဂိုလ်တွေကမဆုံးရှုံးကြတဲ့ပုဂ္ဂိုလ်တွေလို့ဒီလိုမြတ်စွာဘုရားဟောပါတယ်။ဘာလို့လဲဆိုတော့ဒီပညာတွေနဲ့ပြည့်စုံမယ်ဆိုလို့ရှိရင်တေဒိဋ္ဌေဝဓမ္မေဒုက္ခဝိရတိအဲ့ဒီပုဂ္ဂိုလ်ဟာဒီဘဝရင်ကိုပဲချမ်းချမ်းသာသာနေရလိမ့်မယ်တဲ့ဒီပညာသာတကယ်ရှိမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဘဝမှာချမ်းချမ်းသာသာနေနိုင်ပါတယ်တဲ့တေဒိဋ္ဌေဝဓမ္မေဒုက္ခဝိရတိအဝိဃာတံအနုပါယတံအပရိလာဘလို့ချမ်းသာမှာတော့အဝိဃာတံဆင်းရဲမှုမရှိဘူးတဲ့အနုပါယတံပင်ပန်းမှုမရှိဘူးတဲ့အပရိလာပူလောင်မှုမရှိဘူးတဲ့သူ့ရဲ့စိတ်နှလုံးကနော်ဒီပညာရှိမယ်ဆိုရင်ဒီဘဝတွင်ပဲချမ်းချမ်းသာသာနေရမယ်ဘလို့ချမ်းသာမှာတော့မဆင်းရဲဘူးတဲ့မပူလောင်မှုတဲ့မပင်ပန်းမှုတဲ့အဲ့ဒါလို့ဆင်းရဲမှုမရှိဘဲနဲ့ပင်ပန်းမှုမရှိဘဲနဲ့ပူလောင်မှုမရှိဘဲနဲ့နေနိုင်ဖို့ဆိုတာဒီပညာရှိဖို့လိုတယ်ဖြစ်ပေါ်နေတဲ့အနေအထားတွေဟာတကူမှတည်မြဲနေတာမဟုတ်ဘူးဆိုတဲ့အမြင်ကလေးရှိဖို့လိုတယ်ဖြစ်ပေါ်နေတဲ့သဘာဝတရားတွေဟာအကောင်းမဟုတ်ဘူးရွှဲမဲ့စရာမဟုတ်ဘူးဆိုတဲ့အမှန်ကန်တဲ့အမြင်ရှိဖို့လိုတယ်အဲ့ဒါဆိုရင်အဲ့ဒီပုံကိုယ်တွေဟာဒီဘဝတွင်ကိုပဲဆင်းရဲမှုမရှိဘဲနဲ့ပင်ပန်းမှုမရှိဘဲနဲ့ပူလောင်မှုမရှိဘဲနဲ့ချမ်းချမ်းသာသာနေနိုင်ပါလေတဲ့ဒါမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးရဲ့နှုတ်ကပတ်တော်ကထွက်တဲ့မလွဲမသွေမှန်တဲ့တရားဒေသနာပါအဲ့ဒါလို့ဒီဘဝမှာချမ်းချမ်းသာသာနေနိုင်မယ်ဆိုလို့ရှိရင်ချမ်းချမ်းသာသာစိတ်နှလုံးအေးအေးချမ်းချမ်းနေတဲ့ပုဂ္ဂိုလ်ရဲ့အနာဂတ်ဘဝကလည်းဘယ်လိုနေမလို့ကောင်းမွန်တဲ့ဘဝပဲရမှာပါပဲချမ်းသာတဲ့ဘဝကိုပဲရမှာပါပဲဒါကြောင့်မြတ်စွာဘုရားကကာယတ္တဗေဒပရမရဏသုဂတိပါတိကင်္ခအဲ့ဒီလိုအသိဉာဏ်နဲ့ပြည့်စုံပြီးတော့ဘဝမှာချမ်းချမ်းသာသာလေးနေနေတဲ့ပုဂ္ဂိုလ်တွေဟာကောင်းမွန်တဲ့ဘဝတွေကိုတေချာပေါက်ရလိမ့်မယ်လို့မျှော်လင့်အပ်တယ်တဲ့ဘလောက်အားရစရာကောင်းဒါဘာတွေပြောနေတာတော့ခန္ဓာရဲ့သဘာဝကိုသိတဲ့မြင်တဲ့ဝိပဿနာပညာနောက်ဆုံးအထွတ်အထိပ်သစ္စာလေးပါးကိုတိုးထွင်းပြီးတော့သိတဲ့မဲ့ပညာဒီလိုပညာတွေကိုသာရခဲ့မယ်ဆိုရင်ဘဝမှာနေတဲ့အခါလဲချမ်းသာတယ်သိတဲ့အခါလဲချမ်းသာတယ်နောက်ဘဝလဲချမ်းသာတဲ့ဘဝကိုရောက်မယ်ဘလောက်ကောင်းတာတော့ဒါပညာရဲ့တန်ဖိုးအဲ့ဒီပညာကိုရဖို့အခုကြိုးစားနေကြရတာဒါဟာယုတ်ဒီနန္ဒီတဘာဝတရားတွေသာဖြစ်တယ်ပုဂ္ဂိုလ်တ attva မဟုတ်ဘူးငါမဟုတ်ဘူးသူမဟုတ်ဘူးဆိုတဲ့အမြင်မှန်တွေရအောင်ကြိုးစားနေကြတာဒါဟာအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်နေတဲ့တဘာဝတရားများသာဖြစ်တယ်တစုံတရာကဖန်ဆင်းထားလို့ဖြစ်နေတဲ့အရာလည်းမဟုတ်အကြောင်းမဲ့ဖြစ်နေတဲ့အရာလည်းမဟုတ်ဘူးလို့မှန်မှန်ကန်ကန်သိအောင်ကြိုးစားနေကြခြင်းဖြစ်တယ်ဒီဖြစ်ပေါ်နေတဲ့သဘာဝတရားတွေဟာဒလဇက်ပြောက်ကွယ်လိုက်နေတဲ့သဘောတရားတွေမျှသာဖြစ်တယ်လို့ယုံနာသင်္ခါရတရားတို့ရဲ့မတည်မြဲမှုအနိစ္စကိုမှန်မှန်ကန်ကန်သိအောင်မြင်အောင်ကြိုးစားနေကြခြင်းဖြစ်တယ်ဝင်လေဝင်တိုင်းထီတယ်ထီတိုင်းထီတိုင်းသိတယ်ထွက်လေထွက်တိုင်းထီတယ်ထီတိုင်းထီတိုင်းသိတယ်ဒီလိုသိနေခြင်းကသတိထားပြီးတော့နေခြင်းကဒီခန္ဓာရဲ့သဘာဝကိုသိအောင်မြင်အောင်ကြိုးစားအထောက်နေရရောက်တယ်တကယ်သာသတိဆက်အောင်ကြိုးစားနိုင်မယ်ဆိုရင်ပုဂ္ဂိုလ်တ attva သဘောမဟုတ်တဲ့ငါဆိုတာမဟုတ်တဲ့သူဆိုတာမဟုတ်တဲ့တကယ်သဘာဝတရားတတ်ကြီးအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်နေတဲ့ဆင်းရဲဒုက္ခရဲ့အစဉ်အတန်းများတာဖြစ်တယ်ဆိုတာကိုအမြင်ရှင်းနိုင်တယ်ပေါ့အဲ့ဒါလိုဉာဏ်ပညာတွေသာရခဲ့မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာချမ်းချမ်းသာသာနေနိုင်တယ်အခုတော့တ attva အများစုဟာအဲ့ဒီဉာဏ်ပညာရအောင်ကြိုးစားအထောက်မှုမရှိတဲ့အတွက်ကြောင့်အဲ့ဒီဉာဏ်ပညာကနေပြီးတော့စိုးရုံနေကြတယ်ဆုံးရှုံးနေကြတယ်တဲ့ဒါကြောင့်မြတ်စွာဘုရားကဂါထာလေးတွေဆက်ပြီးတော့ဟောပါတယ်အဲ့ဒီသုတ်တံမှာပညာယပရိဟာနေနပတ္တလောကံတဒေဝကံနိဝိဋ္ဌံနာမရူပသမေဣဒံသစ္ဆန္တိမညတိအလွန်ကောင်းတဲ့ဂါထာလေးပဲပညာယပရိဟာနေနအခုပြောခဲ့တဲ့မြင့်မြတ်တဲ့ဉာဏ်ပညာတွေကနေချို့တဲ့နေကြတဲ့ဆုံးရှုံးနေကြတဲ့စိုးရုံနေကြတဲ့တဒေဝကံနဲ့တကွာသောလောကကိုပတ္တကြည့်ပါတဲ့ဟောလူတွေမှအသိဉာဏ်မဲ့တာမဟုတ်ဘူးနတ်တွေလည်းအသိဉာဏ်မဲ့တာပဲဆိုတာကိုဒီဒေသနာလေးကိုကြည့်ရင်သိနိုင်
မှန်ကန်တဲ့အသိဉာဏ်ပညာကနေစိုးရုပ်ပျက်စီးနေကြတဲ့ဆုံးရှုံးနေကြတဲ့နတ်နဲ့တကွာသောဟောဒီလူလောကကြီးကိုကြည်ပါတဲ့အများစုကဒီပညာမရှိဘဲနဲ့နေတာအဲ့တော့ဘာဖြစ်တော့ဒီပညာကင်းတော့ဘာဖြစ်တော့နိဝိဋ္ဌံနာမရူပသမိဣဒံသစ္ဆန္တိမညတိအလွန်သဘောကျတဲ့အကောင်နိဝိဋ္ဌံနာမရူပသမိရုပ်တည်နံတွေသဘာဝတရားတွေဖြစ်နေတာကိုနားမလည်တဲ့အခါကျတော့အဲ့ဒီရုပ်တည်နံတွေရဲ့ပုံမှာအမြင်တွေမှားပြီးတော့မှတ်ထင်မှုတွေမှားပြီးတော့ဣဒံသစ္ဆန္တိမညတိကိုပြောတာကိုထင်တာဟုတ်တယ်လို့ထင်နေကြတယ်တဲ့အလွန်မှလည်းတရားကြစရာကောင်းပါရုပ်နံရဲ့သဘောကိုမှန်မှန်ကန်ကန်မသိဘဲနဲ့မှားယွင်းစွာသုံးသပ်ပြီးတော့ကိုယ့်အကိုထင်ဟုတ်တယ်ထင်နေကြတာကိုယ့်အကိုမှန်တယ်ထင်နေကြတာကိုပြောတာအမှန်ကိုတွေးတာအမှန်ကိုပြောတဲ့အတိုင်းသူများကိုသိစေခြင်းနဲ့ကိုတွေးတာကိုအမှန်လို့သူများကိုသိစေခြင်းနဲ့နော်ဒါပါလေလေလို့မေးနော်အစွဲတွေကိုလူတိုင်းကိုတွေးလေးကိုတော့မှန်တယ်ထင်တာပဲကိုတွေးတဲ့အတိုင်းပြောလိုက်ပြောတာလေးကိုမှန်တယ်ထင်တာပဲတကယ်ကတော့အဲ့ဒါတွေကဘာတွေလဲလို့မေးရင်များသောအားဖြင့်ကတော့အမှားတွေပဲအခုလို့သူတို့ဟာကိုယ့်ဟာကိုယ်မှန်တယ်ထင်နေတာတော့ဆိုတော့တကယ်ဖြစ်နေတဲ့ဒီယုတ်သဘောနံသဘောရဲ့သဘာဝကိုမသိဘဲနဲ့ဒီယုတ်နံကိုပဲပုဂ္ဂိုလ်တ attva ဆိုတဲ့အမြင်ငါဆိုတဲ့အမြင်သူဆိုတဲ့အမြင်နဲ့မှားယွင်းစွာသုံးသပ်ပြီးတော့ပြောလာတဲ့အပြောတွေမှားယွင်းစွာတွေးလာတဲ့တွေးနေတဲ့အတွေးတွေဒါကြောင့်မြတ်စွာဘုရားကပညာဖြင့်ချို့တဲ့နေကြတဲ့နတ်နဲ့တကွာသောလောကကြီးကိုကြည်ပါတကယ်ဖြစ်နေတဲ့ယုတ်နံကိုမှားမှားယွင်းယွင်းဆင်ញံသုံးသပ်ပြီးတော့အမှားယွင်းသိပြီးတော့ကိုယ့်အကိုဟုတ်တယ်ထင်နေကြတယ်တဲ့နော်ဘလောက်သဘာဝကြတဲ့လောကကြီးရဲ့သဘောကိုဘလောက်ကွတိမှန်အောင်ပြောထားတဲ့ဒေသနာလေးလေစဉ်းစားကြည့်ပါစင်မှန်တဲ့အသိဉာဏ်ပညာစိုးရုပ်နေကြတဲ့နတ်နတဝါသောလောကကြီးကိုကြည်ပါထင်ရှားဖြစ်နေတဲ့ယုံနာကိုမှားယွင်းစွာဆင်ញံသုံးသပ်ပြီးတော့ကိုယ့်အကိုမှန်တယ်ထင်နေကြတယ်တဲ့ဟုတ်လိုက်တာကိုယ့်အကိုတော့မှန်တယ်ထင်နေတာပဲတည်တည်ချာချာဝါခန္ဓာရဲ့အကြောင်းကိုသိရတော့မှကြည့်တော့မှဩငါအမှားကြီးနဲ့နေခဲ့တာပါလားဆိုတာကိုနားလေသဘောပေါက်နိုင်လိမ့်မယ်ဒါကြောင့်ဉာဏ်ပညာမချို့တဲ့အောင်ဉာဏ်ပညာမဆိုးရုပ်အောင်ဉာဏ်ပညာရကြောင်းအလုပ်ကိုကြိုးစားပြီးတော့အထောက်ကြရတာဒီဉာဏ်ပညာကိုရခဲ့မယ်ဆိုရင်တော့လွန်မြင့်မြတ်တဲ့အရာကိုရတာပညာဟိတ္တောလောကသမေယာယနိဗ္ဗေဒဂာမိနိယာယတမ္မာပဇာနာတိဇာတိဘဝပြိက္ခယတဲ့အဖန်မှန်ဖြစ်ရတဲ့ဘဝဒုက္ခတွေကိုတောင်ကုန်ခန်းသွားစေနိုင်တဲ့မှန်ကန်စွာသိတဲ့ထွန်းဖောက်ပြီးတော့မြင်နိုင်တဲ့ဒီဉာဏ်ပညာဟာဟောဒီလောကကြီးမှာအမြတ်ဆုံးဖြစ်တယ်လို့မြတ်စွာဘုရားဟောတယ်ပညာဟိတ္တောလောကသမေလောကကြီးမှာအသိဉာဏ်ပညာသည်သာလည်းအမြတ်ဆုံးဖြစ်တယ်ဘာကိုသိတာတော့ဘာကိုမြင်တာတော့ခန္ဓာရဲ့သဘာဝကိုသိတာမြင်တာနောက်ဆုံးသစ္စာလေးပါးကိုတိုးထွင်းပြီးတော့နိဗ္ဗာန်ချမ်းသာကိုတောင်းမျက်မှောက်ပြုနိုင်သည့်ဒီအစဉ်အတန်းမြင်မာတဲ့ဉာဏ်ပညာတွေကိုရည်ညွှန်းတာပညာရဲ့တန်ဖိုးကိုနားလည်မှဒီပညာရအောင်လုပ်နေတဲ့အလုပ်ရဲ့တန်ဖိုးဒီအလုပ်ရဲ့ပေါ်မှာဆွေးဆွေးမြဲမြဲအထုတ်လို့စိတ်တရားတရားဒါတွေထက်သန်လာမှဖြစ်တဲ့အတွက်ကြောင့်ပညာရဲ့တန်ဖိုးကိုဦးဇင်းတို့မြတ်စွာဘုရားဟောပြတဲ့အတိုင်းပြန်ပြီးတော့ပြောပြတာပါဒါကြောင့်ကိုလုပ်နေတဲ့အလုပ်ဟာအလွန်တန်ဖိုးကြီးတဲ့အလုပ်ဆိုတာကိုနားလည်ဖို့လိုတယ်ဝင်လေဝင်တိုင်းထီတယ်ထီတိုင်းသိအောင်ကြိုးစားနေပါထွက်လေထွက်တိုင်းထီတယ်ထီတိုင်းသိအောင်ကြိုးစားနေပါအလွန်တန်ဖိုးကြီးမားတဲ့ဉာဏ်ပညာကိုရရှိဖို့အတွက်အလွန်တန်ဖိုးကြီးမားတဲ့လုံနိုင်ခဲ့တဲ့မြတ်စွာဘုရားအလွန်မြတ်နိုးတဲ့သတိပဋ္ဌာန်ဘာဝနာလုပ်ကိုကြိုးစားအထောက်နေရတယ်လို့ဝမ်းမြောက်ဝမ်းသာတဲ့စိတ်လေးနဲ့ဖြစ်နေတာတွေကိုဖြစ်နေတဲ့အတိုင်းသိနေအောင်ကြိုးစားပါဘဝဆိုတာအချိန်တိုင်းကုန်ခန်းနေတာဒီတန်တော့ကပြောခဲ့တဲ့အတိုင်းဘာတွေကိုပြန်ရသလဲဆိုတာလေးကိုစဉ်းစားပြီးတော့လည်းပဲမြင့်မြတ်တာတွေကိုပြန်ရအောင်ကြိုးစားပါဝင်လေဝင်တိုင်းထီတိုင်းသိပါထွက်လေထွက်တိုင်းထီတိုင်းသိပါ
ပြင်းကြီးတဲ့စိတ်ဖြစ်ပေါ်လာရင်လည်းပဲဒီအလုပ်ကပျော်မှလုပ်ရမယ်အလုပ်မဟုတ်ဘူးပြင်းရင်လည်းလုပ်ရမယ်အလုပ်လို့ဒီလိုလေးနားလည်ပြီးတော့ပျော်တာတွေပြင်းတာတွေလှုပ်ချင်တာတွေမလှုပ်ချင်တာတွေကိုမရည်တွက်ဖဲနဲ့လှုပ်ကိုလှုပ်ရမှာပဲဆိုတဲ့အသိနဲ့လှုပ်ဖြစ်အောင်ကြိုးစားပါတရားထိုင်ခြင်းစေကနေဆိုရင်စိတ်ကပြင်းသွားတတ်တယ်ရှော့ချပြလိုက်တတ်တယ်တန်ဖိုးကအတူတူပါပဲဘယ်ချိန်မှဖြစ်ဖြစ်လှုပ်နေရင်လှုပ်တလောက်တော့ရနေတာပဲဒါကြောင့်ဝင်လေဝင်တိုင်းထီတယ်ထီတိုင်းသိအောင်ကြိုးစားပါထွက်လေထွက်တိုင်းထီတယ်ထီတိုင်းသိအောင်ကြိုးစားပါဒီအနေထားလေးဖြစ်ဖို့ဆိုတာလွယ်တဲ့ကိစ္စမဟုတ်အကြောင်းတရားတွေအမျိုးမျိုးနဲ့ကြိုးစားခဲ့ရတမင်စားဖို့အတွက်လေဆက်ရတယ်ပြီးရင်စဘာတွေမဲလာရင်ရေးရတယ်ပြီးရင်စဘာဖြစ်လာရင်ဆန်းဖြစ်အောင်လုပ်ရတယ်ဆန်းဖြစ်လာပြီဆိုရင်တန့်စင်အောင်လုပ်ရတယ်ပြီးရင်အိုးနဲ့ချက်ရတယ်ပြုတ်ရတယ်ဟင်းတွေချက်ရတယ်ပြီးရင်ခူးရတယ်ခတ်ရတယ်ပြီးရင်တပွဲပေါ်တင်းရတယ်ပြီးမှအရန်တင်စားရတယ်ကိုကရန်တင်စားနေတဲ့အနေထားပဲအရန်တင်စားကနေကြမှာလုပ်ခရတာတွေအားလုံးကိုမေ့ပြီးတော့မစားလိုက်ဘူးဆိုရင်လုပ်ခရတာတွေအားလုံးဟာဆုံးရှုံးပါတယ်ဒီ9ရက်တာတရားစခန်းလေးလာနိုင်ဖို့အတွက်မျိုးမျိုးပြင်ဆင်ရတယ်ကြိုးစားရတယ်မိမိရဲ့အိမ်ကိုအဆင်ပြေအောင်လုပ်ခဲ့ရတယ်အများကြီးကြိုးစားခဲ့ရတယ်ဈေးစကားတွေအကုန်ခံပြီးတော့လာရတယ်လုပ်ငန်းကိုင်ကန်းတွေရပ်ခဲ့ရတယ်အဲ့ဒီလိုအစားအစာရာပြင်ဆင်နေဆိုတာဒီအလုပ်ကလေးကိုတိတိယောက်ယောက်လုပ်နိုင်ဖို့အတွက်ပြင်ဆင်ခဲ့ရတာအပြင်ဆင်ကြီးပြင်ဆင်လာခဲ့ပြီးမှအကျိုးစားကြီးအကျိုးစားလာခဲ့ပြီးမှဒီမဲ့တကယ်လုပ်ပြီးဆိုတော့မှမလုပ်ဖဲနေလိုက်မယ်ဆိုရင်ဘလောက်နစ်နာဆုံးရှုံးလဲစိတ်ရဲ့အလိုကိုမလိုက်ပါနဲ့စိတ်ကိုသာကိုယ့်ရဲ့အလိုကိုလိုက်နိုင်အောင်ကြိုးစားပါစိတ်ဆိုတာကတော့ကောင်းတာဆိုရင်ပြင်းတဲ့သဘောရှိတာမကောင်းတာဆိုရင်ပျော်တဲ့သဘောရှိတာဒါကြောင့်မြတ်တဲ့အလိုဆိုတဲ့ယုံကြည်မှုလေးနဲ့တလက်ဆက်တည်နေအောင်ကြိုးစားပါ